ာပါမင်္ဂလာပါအခုနကစားတာမဟုတ်ပါဘူးเนาะစားတာမဟုတ်ဘူးတောက်เนาะအချိုရီအချိုရီတောက်ရှင်လို့ရှင်လို့ရှင်လို့မင်္ဂလာပါမင်္ဂလာပါဒီနေ့ကကျွန်တော်ပြောချင်တဲ့အကြောင်းအရာလေးတွေရှိရဗျဒီနေ့ပြောခြင်းတဲ့အကြောင်းအရာဗာလဲဆိုတော့မြေပြင်မှာတကယ်ဖြစ်နေတဲ့အကြောင်းအရာလေးတွေပေါ့ဗျာအဲ့ဒါဗာလဲဆိုတော့ရွာတွေမှာပေါ့နော် PDF တွေကစက်ကြီးကောက်တယ်တိန်တော်နော်3-4တောင်လာစဉ်လာတိုင်းကောက်တယ်လို့နော်ဆိုင်ကယ်စီဖို့ဆိုပြီးတော့လည်းဒါနေ့စဉ်ကောက်နေတဲ့ကိစ္စတွေရှိတယ်ပြီးလို့ချင်းနော် PDF တွေကရွာသူရွာသားတွေကိုကင်းဆောက်ခိုင်းတယ်အဲ့ဒါကဘာလဲဆိုတော့ဒီ PDF တွေသူတို့တွေဒီရွာမှာခိုလုံနေတဲ့ဟာကိုသူတို့ရဲ့လုံခြုံရေးအတွက်เนาะအရက်သားတွေရွာသူရွာသားတွေကိုကင်းဆောင်ခိုင်းတယ်ကင်းမဆောင်နိုင်လို့ရှိရင်တယောက်ကိုတသောင်းเนาะတောင်းတယ်အဲ့တော့ဒီဟာတွေကဒီမြေပြင်မှာเนาะဒေသတော်တော်များများမှာဖြစ်ပျက်နေတာဗျเนาะဒေသတော်တော်များများမှာဖြစ်ပျက်နေတာအဲ့တော့အယူကြီးကိုတိုင်းကလည်းဒါထုတ်ပြန်ကြေညာထားတဲ့ဟာရှိတယ်အဲ့ဒါကဘာလဲဆိုတော့သူတို့စိုးမိုးတဲ့နေရာတွေမှာအခွန်စနစ်ကိုเนาะပြည်သူအကျိုးရမပြုတ်တာเนาะပြည်သူတွေအတွက်လမ်းနေသရားတွေဒါမဆောက်ပေးတာလမ်းနေသရားတွေတော့မိုင်းခွဲဖျက်ဆီးနေတဲ့လူရုပ်မာတွေကเนาะပြည်သူတွေရှိရအခွန်စနစ်နဲ့เนาะအခွန်တွေကောက်ခံနေပါတယ်ဆိုပြီးတော့မှဒါအန်ယူဂျီကနေထုတ်ပြန်ထားတာရှိတယ်အဲ့တော့အခွန်ကောက်ခံတယ်ဆိုလို့ရှိရင်ဒါဒီမိုကရေစီအရဆိုလို့ရှိရင်ပြည်သူတွေရှိရအခွန်ကောက်ခံရင်ပြည်သူတွေရဲ့အကျိုးကိုပြန်ပြုတ်ရတယ်နော်ဒီအမေရိကန်မှာဆိုလို့ရှိရင်ဒါပြည်သူတွေရှိရအခွန်ကောက်တယ်ကောက်ပြီးတော့မှဒီပြည်သူတွေရဲ့နော်တာသမီတွေကိုနော်ဆယ်တန်းအထိကြောင်ဖရီးတက်လို့ရအောင်လုပ်ပေးတယ်တချို့ဝင်ငွေမကောင်းတဲ့သူတွေအတွက်မက်ဒီကိတ်ပေါ့နော်ဒီဟိုဆေးရုံဈေးကန်ပြဖို့အတွက်ကိုသူတို့ဒါကူညီပေးတာတွေရှိတယ်ပြီးလို့ချင်း food stand ပေါ့เนาะဝင်ငွေနည်းတဲ့လူတွေအတွက်เนาะ food stand ဆိုတော့ဒီအစားတောက်เนาะဝယ်တဲ့ကတ်ကိုเนาะထုတ်ပေးတာရှိတယ်เนาะမိသားစုအလိုက်မိသားစုလူဦးရေအလိုက်เนาะတယောက်ကိုဘယ်လောက်နှုန်းဆိုပြီးတော့ထောက်ပံ့တာရှိတယ်ပြီးလို့ချင်းဒီပြည်သူတွေရဲ့ဝင်ငွေနဲ့ဒီအခွန်တွေကောက်ထားတဲ့ဟာတွေနဲ့လမ်းတွေတရားတွေစောက်တယ်ဖောက်တယ်เนาะလမ်းတွေဖောက်တရားတွေစောက်အဲ့တော့မြန်မာနိုင်ငံမှာကလက်ရှိ NUG ကသူတို့စိုးမိုးတဲ့နေရာမှာပြည်သူတွေရှိရနေတော့အခွန်စနစ်စတင်ကောက်ခံပြီးတော့ကျင့်သုံးနေတယ်ဆိုပြီးတော့မှဒါ NUG ကိုယ်တိုင်ထုတ်ပြန်ထားတာတွေ့ရတော့ပြည်သူတွေအတွက်ဘာအကျိုးမှမပြုဘဲနဲ့ပြည်သူတွေသွားရေးလာရေးအဆင်ပြေရှောမွေးဖို့အတွက်လမ်းနေသရားတွေရှိနေတာတော့မှမိုင်းခွဲဖျက်ဆီးတဲ့လူရုပ်မာတွေကပြည်သူတွေရှိရအခွန်ဆိုပြီးတော့ကောက်ခံတယ်တချို့ PDF တွေကလည်းသူတို့မိသားသူတို့စားဝတ်နေရေးအတွက်ရွာတွေမှာထမင်းတွေပို့ခိုင်းတယ်เนาะတိုင်းတရက်မှာဘယ်နဲ့အိမ်เนาะ PDF ဘယ်နှယောက်ရှိတဲ့အတွက်ကြောင့်မလို့တရက်မှာဘယ်နဲ့အိမ်เนาะဘာဟင်းနဲ့ရှက်ပို့ရမယ်ပြီးလို့ချင်းပြည်ပမှာရောက်နေတဲ့သူတွေပြန်လာပြီးတော့ PDF ထဲဝင်မဝင်ဘူးဆိုလို့ချင်းเนาะမဝင်နိုင်တဲ့လူ9သိန်းကောက်ခံတာတွေရှိတယ်အခုလစဉ်ကြီးတိုင်းတော်เนาะ2000 3000 5000နော်ဒီလိုမျိုးတွေကောက်ခံတယ်ကောက်ခံမင်းကောက်ခံပြီးတော့နော်သူတို့ရဲ့ဆိုင်ကယ်စီဖို့ဆိုပြီးတော့မှတခါနေ့စဉ်နော်ကောက်ခံတဲ့ဟာတွေရှိတယ်နော်သူတို့ရဲ့လုံခြုံရေးအတွက်ပြည်ရွာသူရွာသားတွေကိုကင်းဆောင်ခိုင်းတယ်မဆောင်နိုင်တဲ့သူတွေကိုနော်တရက်ကိုတထောင်လုံးပြန်ပြီးတော့ကောက်ခံတယ်အဲ့တော့ PDF ကိုထောက်ခံတဲ့လူတွေအတွက်ကြတော့ပုံနစ်နာတာပေါ့နော်မထောက်ခံတဲ့သူတွေကြတော့PDF မစုံမိုးတဲ့နေရာတွေ PDF မရှိတဲ့နေရာတွေမှာတော့အေးဆေးပဲဗျအေးဆေးပဲဆိုတော့ဘာလဲဆိုတော့ကုံစင်းနှုံးတွေဘလောက်ပဲကြီးသူတို့ရဲ့မိသားစုစားဝတ်နေရေးကိုသူတို့အလုပ်လုပ်ပြီးတော့ဖြည့်ရှင်းလို့ရတယ်
သူတို့ရဲ့မိသားစုစားဝတ်နေရေးတခုပဲသူတို့ဖြည့်ရှင်းရတာဖြစ်တယ်။တချို့ကြတော့လုပ်ငန်းကင်ငန်းတွေကလည်းဒီ PDF တွေရှိတဲ့နေရာမှာလမ်းတွေတရားတွေမိုက်ခွဲလို့လုပ်ငန်းကင်ငန်းတွေကလည်းအဆင်မပြေ။နော်လုပ်ငန်းကင်ငန်းတွေချားပါးပါတယ်ဆိုမှကိုယ့်ရဲ့မိသားစုစားဝတ်နေရေးလည်းဖြည့်ရှင်းရတာတမျိုး။နော် PDF NUG အကြမ်းဖက်တွေရဲ့စက်ကြီးကောက်တာတွေကိုလည်းပံ့ပိုးရတာကတမျိုး။နော်အပူအမျိုးမျိုးနဲ့ဒုက္ခပူရောက်ကြတယ်။နော်ဒုက္ခပူရောက်ကြတယ်အဲ့တော့ PDF ကိုထောက်ခံခဲ့တဲ့သူတွေခမားတို့တွေအဆင်ပြေကြရဲ့လားဟမ်စကိုင်းတိုင်းတို့ကယားပြည်နယ်တို့ကရင်ပြည်နယ်တို့ဟမ်ရှင်းပြည်နယ်တို့ကချင်းပြည်နယ်တို့ရခိုင်ပြည်နယ်တို့အဆင်ပြေကြရဲ့လားခမားတို့အကြမ်းဖက်လက်နက်ကိုင်တွေကိုထောက်ပံ့ကူညီအားပေးခဲ့တဲ့လူတွေလက်ရှိအဆင်ပြေကြရဲ့လားအစင်ကောပြေမပြေရဲ့လားနော်အစင်ကောပြေကြရဲ့လားလို့ဟင်အစင်ပြင်းရင်ပြေတယ်ပြောပါလို့နော်အစင်ပြင်းရင်လည်းလက်ခုတ်တန်လေးလည်းကြားကျင်တယ်လို့ဟာမြန်မာနိုင်ငံမှာကုံစိမ်းနှုံးနေတက်လို့တဲ့ခွေးပိန်မှာသာသမီတွေကအော်တယ်ဟာဟာအဲ့တော့ငါမရည်ကျင်ဘူးကွာနော်မင်းတို့ဖြစ်စေခြင်းနဲ့ဆန္ဒပဲလေ။ဘာတွေအခုမှအော်နေတာတော့။ဟမ်မိတွေမမှန်လို့မင်းတို့အော်တယ်။တာဝါတိုင်းနေမိုက်ခွဲတော့မင်းတို့မအော်ဘူးလေနော်။တာဝါတိုင်းနေမိုက်ခွဲတော့မင်းတို့ပျော်ပျော်ကြီးနဲ့ခွဲခဲ့ကြတာ။ဟမ်မိတွေမမှန်လို့အော်တယ်တဲ့။ဟမ်စီတွေမလောက်ငါလို့မင်းတို့ခွေးပိန်မှာသာသမီတွေအော်ကြတယ်။နော်စီပေါစာကားတွေကိုအာဖီချင်နဲ့ထုတော့မင်းတို့တွေမအော်ခဲ့ကြဘာတွေကိုမင်းတို့မျောလင့်နေတာလဲလို့ဟာဘာတွေကိုမင်းတို့မျောလင့်နေတာလဲလို့ဟာမင်းတို့အမေရိကန်မှာနေတဲ့ခွေးပိန်မှာသာသမီတွေအခုလက်ရှိနော်ငါဟိုတနေ့ဟိုတလောလေးရလဲငါခဏခဏပြဘူးပါတယ်နော်အမေရိကန်ကိုယ်တိုင်ကနေတော့မင်းတို့ PDF တွေ KNDF တွေတချို့အရေးကိုလက်နက်ကင်တွေကိုအကြမ်းဖက်ဖြစ်တတ်မှတ်ထားပြီမင်းတို့အဆင်ပြေရလားဟမ်မင်းတို့အဆင်ပြေရလားလို့မင်္ဂလာပါမင်္ဂလာပါဟာမင်းတို့အဆင်ပြေရဲ့လားမင်းတို့ကိုထောက်ပံ့ဖို့နေနေသာသာမင်းတို့အခုလက်ရှိအကြမ်းဖက်ဖြစ်တတ်မှတ်ထားပြီဆိုတော့မင်းတို့အဆင်ပြေရဲ့လားဟမ်အမေရိကန်မှာမင်းတို့ကွာဟိုမြန်မာပြည်မှာစစ်တပ်ကအုပ်ချုပ်လို့ကုန်စည်နှုံးတွေတက်တယ်ဆိုပြီးမင်းတို့တွေစောက်ဖောင်းနေထူတယ်ကဲအမေရိကန်မှာကုန်စည်နှုံးတွေတက်လာတယ်ကွာဂျိုးဘိုင်နန်အစိုးရလက်ထက်မှာကဲဘယ်သူအုပ်ချုပ်လို့ကုန်စည်နှုံးတွေတက်တာတော့ဟမ်အရင်တော့စီရ2ချက်ကျော်ပဲရှိတယ်တကလမ်းမအခု4ချက်ကျော်တယ်အခု4ချက်ကျော်တယ်လို့မင်းတို့ခွေးပိန်မသားသမီးတွေဘယ်သူထွားអော်ရဲလဲလို့ဟမ်အစင်မပြေမပြေရဲ့လတ်လို့ဟင်ဘယ်ကောင်မှလည်းမအော်ရဲပါလတ်လို့ဟမ်အမေရိကန်မှာနေပြီးတော့ဒီမိုကရေစီရချီရဲ့တော့ရဲ့တော့ရဲ့ဟမ်ယူဂျီကကျွန်တော်တို့ကျမတို့ရဲ့တရားဝင်အစိုးရကြီးဘာလို့ဟမ်မင်းတို့ပဲအမျိုးမျိုးပြောတယ်လို့ဟမ်လို့ဖြစ်ရတာဒုံးလို့ဟမ်ဟဲ့ကောင်လေးဟမ်မင်းတို့ပဲ National Unity Government ဆိုလာမင်းတို့ပြောပါတယ်ကွာနော်ဟမ်တရားဝင်အစိုးရမင်းတို့ဗစက်ကပဲဖာကြတာတရားဝင်အစိုးရပြောလိုက်ယာယီအစိုးရပြောလိုက်မင်းတို့ပဲကြိုးကြောင်နဲ့ဟမ်ကြိုးကြောင်မို့တော့မောင်တော်နဲ့ဟာကြိုးတော့ကြောင်တော်ကောင်းနေဟမ်ရောင်းနေအစင်မပြေလတ်လုဟမ်ရောင်းနေကြိုးကြောင်မို့တော့မောင်တော်နဲ့ဟမ်ကြောင်တော်နာတာတာကောင်းနေဘလို့တော့ဘလို့တော့အမေရိကန်မှာနေပြီးတော့ပုန်းကုန်ပြီလားလို့အဲ့ဒါကြောင့်မင်းတို့ငါတို့ခဏခဏပြောပါတယ်လို့ဘာမင်းအဆူရာကစစ်တပ်ထောက်ခံသူမှမဟုတ်ဘူးမင်းတို့အကြမ်းဖက်တွေကိုထောက်ခံတဲ့သူလဲညှိတယ်မေလိုးတွေအခုဘာလို့ပုံသွားကြတာလဲလို့ဒီလေးတုပ်ခေါင်းလေးပါလေပေါ်ပြီးတော့မျက်လုံးလေးပါလေပြုတ်ပြဲကြည့်ပါဦးလို့ဟမ်မင်းတို့အမေရိကန်မှာ IUG ရုံးခွင့်ထားတာအလုပ်လည်းမဖြစ်ပါလားဟမ်တလောက်၄-၅ချစ်ထောင်ဟမ်အခန်းကားကတွေပေးပြီးတော့
ဟမ်အဆင်ပြေလားဟမ်ဟမ်လူမောင်ကိုကူးနေတဲ့မင်းတို့အယူကြီးကလူရောက်มาတယ်ဘလူဒုံးလို့ဘလူဒုံးလို့အဲရောက်တယ်မင်းတို့ကလေးကအောက်ကလည်းနေသေးတယ်ကြောက်ပြီလားတဲ့မေးတဲ့ခေါင်းနေဟမ်အောက်ကလည်းနေသေးတယ်ဟဲ့ရောက်တယ်ကြောက်ပလားကွာကြောက်ပလားကွာတဲ့အောက်ကလည်းနေသေးတယ်ကြက်ကောင်ပေးမှလွတ်မယ်ဆိုတော့မင်းတို့လူတန်းစားတွေကွာတော်တော်ရည်ရတဲ့ခေါင်းဟမ်မင်းတို့အဆင်ပြေရလားလို့ပြေမပြေတယ်ပြောတော့ဟဲ့ခေါင်းနေဟမ်မင်းတို့ခေါင်းနေကငါတို့တတ်မယ်ဖြတ်မယ်ဗျစကားချင်းလည်းချင်မပြောနိုင်မင်းတို့လက်ရုံးရည်နှလုံးရည်လည်းမင်းတို့မရှင်းနိုင်ဘူးမျက်နှာချင်းဆိုင်တွေ့ရလားဆိုတော့လည်းမတွေ့ရဘူးပေါက်လို့ပဲသားတွေမင်းလိပ်စာငါ့ကိုပေးမင်းလိပ်စာငါ့ကိုပေးဘာလဲဖိလာခံမလို့လားလိပ်စာပေးအဲ့ရတဲ့ဟမ်မင်းတို့ကောင်းနေငါတို့လိပ်စာရလို့ချင်းဖိလာခံမလို့လားလို့လိပ်စာတအားလိုချင်တာဟမ်အမေရိကန်အစိုးရရုံးမှာသွားတောင်းကြည့်လိုက်လေစောဘဒူရဲ့လိပ်စာငါ့ကိုပေးပါဆိုပြီးသွားတောင်းကြည့်ပါလားဟမ်အဲ့တော့ငါတို့ပြောတယ်မင်းတို့ကောင်းနေဒီအခုလက်ရှိဒီ PDF ချင်းချင်းလက်တာတက်ပြတ်နေတဲ့ဟာတွေရှိတယ်လို့တချို့ PDF တွေကအလင်းဝင်ခြင်းတယ်အလင်းဝင်ခြင်းပေမဲ့တချို့ကအလင်းဝင်မရဲဘူးဝင်မရဲဘူးဆိုတော့ကနောက်က PDF တွေကသူတို့ပြန်လိုက်တတ်မှာဆိုလို့အလင်းမဝင်မဲနဲ့သူတို့အဖွဲ့အစည်းတွေဒီတိုင်းပဲရက်တည်နေတယ်ဟိုစစ်လည်းမတိုက်တော့ဘဲနဲ့နော်စစ်မတိုက်တော့ဘဲနဲ့ဒီတိုင်းပဲရက်တည်နေတယ် PDF အဖွဲ့တွေလည်းအများကြီးရှိတယ်ဘာလို့လဲဆိုတော့သူတို့ရဲ့အချက်လက်တွေသူတို့ရဲ့ information တွေပေါ့နော် information တွေကဒီအကြံဖတ် NUG PDF တွေရှိမှရှိနေတယ်ထောက်ပို့တွေမှရှိနေတယ်ရှိနေတော့သူတို့တွေကအလင်းမဝင်ရဘူးဝင်ရင်အလင်းဝင်လိုက်ပြီဆိုသူတို့ကလက်နဲ့မဲ့သွားပြီမဲ့သွားပြီဆိုလို့ရှိရင်သူတို့ဒီအကြံဖတ် PDF တွေကလိုက်လံတက်ပြတ်မှလဲသူတို့ကစိုးရိမ်နေပြီးတော့သူတို့လက်ရှိသူတို့ရဲ့နေအိမ်တွေကလည်းဒီအကြံဖတ် PDF တွေရှိတဲ့နေရာတွေမှရှိတယ်အဲ့တော့သူတို့ကအလင်းဝင်လို့မရဘူးမရတော့စစ်တပ်ကိုလည်းသူတို့ကမတိုက်တော့ဘဲနဲ့သူတို့အဖွဲ့သူတို့ဟိုဒီတိုင်းရက်တည်နေကြတာဟိုနိုင်ငံရေးအခြေအနေတခုကောင်းမှဟိုနေ့ပေါ့အလင်းဝင်မယ်ပေါ့လက်ရှိမှာတော့တချို့အကြံဖက် PDF တွေရဲ့အချက်လက်တွေကိုသူတို့ကဟိုနေ့ဟိုနာဆကောက်ပေးနေတာเนาะတချို့ PDF တွေကစစ်တပ်ကလည်းမတိုက်တော့ဘူးလက်ရှိသူတို့ကနေသူတို့နေတယ်အလင်းဝင်မရဲသေးတာသူတို့ကိုနောက်ကနေပြီးတော့မှเนาะလိုက်ပြီးတော့တတ်မှဆိုလို့ဒီတိုင်းရက်တည်နေတဲ့ PDF အဖွဲ့တွေတော်တော်များတယ်ဒါပေမဲ့အဲ့ဒီအဖွဲ့တွေကဒီတိုင်းနေလားဆိုတော့ဒီတိုင်းမနေဘူးတခြားအကြမ်းဖက်လောက်ရက်ကိုလုံနေတဲ့ PDF တွေရဲ့အချက်လက်ကိုနာဆကောက်ကိုပေးနေတာเนาะအဲ့လိုမျိုးတွေရှိတယ်အဲ့ဒါကြောင့်မလို့တချို့ PDF တွေကိုကျွန်တော်ပြောချင်တာကအခုလက်ရှိဟိုအလင်းဝင်လို့မရလို့မဝင်သေးတာကိုကျွန်တော်တို့ကလက်ခံတယ်နားလဲပေးတယ်ဒါပေမဲ့အကြမ်းဖက်လောက်ရက်တွေမလုံနဲ့အဲ့ဒီအကြမ်းဖက်လောက်ရက်လုံနေတဲ့ PDF တွေကို PDF တွေရဲ့သတင်းတွေကိုနာဆကောက်ကိုများများပေးเนาะအခုထပ်ပို့ပြီးတော့ပေးเนาะလိုအပ်ရင်ပူးပေါင်းဆောင်ရွက်เนาะနာဆကောက်နဲ့အပေးယူလို့ဆိုတာကခင်ဗျားတို့နဲ့ကျွန်တော်တို့ပူးပေါင်းမယ်လက်ရှိအချိန်မှာကျုပ်တို့ကလက်နဲ့ရှာလို့မရသေးဘူးလင်းဝင်လို့မရသေးဘူးဒါပေမဲ့ PDF ကိုတိုက်တဲ့အခါမှာကျွန်တော်တို့ကဘလို့ပူပေါင်းပါဝင်ပြီးတော့တိုက်ပေးမယ်ဆိုတော့ပုံစံမျိုးနဲ့သွားဖို့လိုတယ်။နော်။ပြန်ပြီးတော့မှစော်ရမှာအခုဟိုမှာပလဲနဂါလာပလဲနဂါပလဲနဂါလာစကိုင်းနဂါလာနော်။ဟိုမှာကံဘလူဘက်မှာသူ့လူတွေကိုအယူကြည့်လောက်မှာရှိတဲ့ပကဖားတို့ပလဖားတို့ကလူဝင်အားတုံးပြီးတော့မှနော်။ဟိုဒီမီတင်ပေါ့နော်တွေးဆောင်ဆွေးနွေးမယ်ဆိုပြီးတော့လိန်ညာပြီးတော့ခေါ်ပြီးတော့မှဖန်ဆီးထားတဲ့ကိစ္စတွေရှိတယ်နော်ဒီကမ့်ဘလူဘက်ကဘုံငကားလက်အောက်မှာရှိတဲ့ခေါင်းဆောင်အချို့နော်ဖန်ထားတဲ့ဟာတွေရှိတယ်ဒီကောင်တွေအချင်းချင်းကအတွင်းမှာဘလို့ဖြစ်နေလဲဆိုတော့အတွင်းထဲမှာလိုက်စားပြီးတော့ပြည်တယ်နေတာကုံမှာကုံမှာအချင်းချင်းကိုတတ်လို့ကုံမှာနော်အချင်းချင်းရောတက်လို့ကုန်မတချို့ဟိုစောက်ပိန်းနေဇားရှိတယ်ဆိုရင်မျက်နှာပြပြီးတော့တက်လာပြောမင်းတို့ကောင်တွေပြောတော့လဲနိုင်နေပြီလို့ပြောတယ်မ
မင်းတို့ပြောချင်တာကမင်းတို့လွတ်မြောက်ရနယ်မြေလို့မင်းတို့သတ်မှတ်ထားတဲ့ဟာမင်းတို့အဲ့ဒီလွတ်မြောက်ရနယ်မြေရထားပြီလို့ပြောတဲ့နေရာတွေမှာမင်းတို့အယူကြီးကဝင်ကြီးတွေပြန်ပြီးတော့မှနော်အလုတ်လုတ်ရင်ပိုကောင်းတာပေါ့အဲ့ဒါဆိုလို့ရှိရင်ဟိုအဲ့လိုအလုတ်လုတ်မယ်ဆိုလို့ရှိရင်အချိုးမြက်ကဘာလဲဆိုတော့ပီရီယက်လေးတွေလည်းအားတက်တယ်အခုကဘယ်သတောင်းစားမှပြန်မလာတဲ့အပြင်တော်ရရသတောင်းစားတွေပါမြို့ဟိုအမေရိကန်ကိုထွက်ပြေးတဲ့လူတွေနော်ဩစတြေးလျတို့ကနေဒါတို့ထွက်ပြေးတဲ့လူတွေအများကြီးအမချစ်သူဝေတို့တော့အမေရိကန်ရောက်လာပြီလို့ကြားတယ်နော်နိုင်နေပြီနိုင်တော့မယ်လို့ပြောပြီးတော့ပြေးကြတာအဲ့ဒါကိုကနေကိုစင်းတာမင်းတို့တော်ရရပီဒီရက်တွေအန်ယူဂျီကဘယ်သရောင်းစားမှမြေပြင်ကိုပြန်မစင်းလာဘူးသူတို့စင်းလာရင်တော့မှခဏဓာတ်ပုံရိုက်ဝေတွေကိုရိုက်လိုင်းပေါ်တင်ပြီးလို့ရှင်ဟာဘာလုပ်တယ်ညာလုပ်တယ်ဆိုပြီးရင်ခွေးပြေးဝက်ပြေးပြန်ပြေးကြတာအဲ့ဒါလေးကိုမင်းတို့သဘောပေါက်ကြသဘောပေါက်ကြနော်မင်းတို့ကောင်းနေရလဲတာသမီမကောင်းတော့မိဘကောင်းဆိုတော့ငါကောင်းလာလာစောင့်တယ်နော်မင်းတို့တွေမကောင်းတော့အဲ့ဒါကြောင့်မလို့မင်းတို့တွေအတိတရားတွေရှိကြညီလေးတို့နော်အတိတရားတွေရှိကြအဲ့မလေးနော်ငပီစားပြီးအတိတရားမရှိရင်မင်းတို့တွေနော်ဒုက္ခနဲ့လှလှနဲ့တွေ့ကုန်မယ်နော်ဒုက္ခနဲ့လှလှနဲ့တွေ့ကုန်နေမယ်မင်္ဂလာပါမင်္ဂလာပါဘသူတွေတက်ချိတ်တာလဲဘသူမှတော့မရှိပါဘူးနော်မင်္ဂလာပါမင်္ဂလာပါအခုအမေရိကန်မှာလဲเนาะဒီ PDF တွေ KNDF တို့ PDF တို့เนาะတချို့လက်နက်ကိုင်တွေကိုအကြမ်းဖက်ဖြစ်ဒါစီးရင်သွင်းလိုက်ပြီအဲ့တော့ UNG ကဒီအမေရိကန်မှာကအခုညီတောင်းလို့မရတော့သူတို့ကိုယ်တိုင်တော့မှကောင်းကောင်းလှုပ်ရှားလို့မရတော့အခုချမ်းမြောက်ဘလို့ကင်တွေ့နိုင်လဲဆိုတော့နာဆာကတော့လက်ရှိကျွန်တော်တို့သိထားတာတော့နော်ဒီမြောက်သုံးကောင်နဲ့တွေ့ဆုံဆွေးနွေးပွဲတွေလုပ်တယ်ဆိုတာကိုတော့ကြားရတယ်အဲ့တော့ဟိုနေပေါ့တွေ့ဆုံဆွေးနွေးပွဲဆိုတာတဲ့ကျွန်တော်တို့ဖြစ်စေချင်တာကဘာလဲဆိုတော့ဒီအကြမ်းဖက်လုပ်ရက်တွေပပျောက်ဖို့ပဲလိုတယ်အိုဒီကောင်နေနဲ့ခဏတာအပြစ်ခတ်ရက်ဆဲလိုက်ပြီးတော့သူတို့ကိုလူအင်အားဖြည့်တင်းဖို့အတွက်အချိန်ပေးတာမျိုးတွေနော်လက်နက်ခဲယမ်းစုဖို့အချိန်ပေးတာမျိုးတွေတော့မဖြစ်စေချင်ဘူးနော်ဖြစ်နိုင်ရင်တော့တရားဥပဒေနဲ့အညီပြက်ပြက်သားသားလှုပ်စေချင်တယ်နော်နာဆာကလည်းတွားနေတဲ့ပုံစံကကျွန်တော်တို့သိသလောက်ပေါ့နော်ကိုတိုင်ရင်သားတွေဆိုတဲ့ဟိုအတိနဲ့เนาะတွားနေကြတာဖြစ်တွားနေတာကိုတွေ့ရတယ်။ဩငါတို့တိုင်းရင်းသားတွေငါတို့မှာလက်နဲ့အင်အားရှိတယ်လူအင်အားရှိတယ်။ဟိုမြေပြင်ကလူလွတ်เสียမလို့ပဲနဲ့ကောင်းငင်ရန်နေပြီးတော့မှเนาะပြစ်နေလို့ရတယ်ဆိုတဲ့အချိန်တွေကိုလည်းသူတို့ကသိတယ်။ဩဒါပေမဲ့ငါတို့တိုင်းရင်းသားတွေငါတို့လှုပ်လိုက်ရင်နစ်နာသွားမှာငါတို့တိုင်းရင်းသားတွေပဲဆိုတဲ့အတွေ့မျိုးအတိမျိုးနဲ့ဟိုနတ်ဆာကထိန်းသိမ်းသိမ်းသိမ်းလုပ်နေတာကိုတွေ့ရတယ်။တစ်ဖက်မှာရှိတဲ့အကြံဖက်ကတော့ညီမျိုးစုံနဲ့အကြံဖက်မျိုးစုံနော်လုံနေတာတွေ့ရနော်တရားတွေမိုင်းခွဲတယ်လမ်းတွေမိုင်းခွဲတယ်ယထာလမ်းတွေမိုင်းခွဲတယ်နော်ဟိုတာဝါတိုင်းတွေမိုင်းခွဲတယ်စီဒီအမ်ဝင်နဲ့နန်းစီဒီအမ်တွေကိုတတ်တယ်ဟိုနော်သူတို့မထောက်ခံတဲ့လူတွေကိုတတ်တယ်လူတူတယောက်ကလူတူတယောက်ကိုမကျင်တတ်လို့ချင်းဒီလူကဒလန်ပါလို့ဆိုပြီးတော့မှပတ်စံပေးလိုက်ရင်သွားတတ်တယ်နော်ဒီလိုမျိုးတွေတွေ့ရအဲ့တော့
ဒီအကြမ်းဖက်လုပ်ရက်ကိုဘယ်နိုင်ငံမှမမမွေးတာဘူးအမေရိကန်မှလည်းမမွေးဘူးအမေရိကန်မှလည်းနော်ဥပဒေနဲ့နော်တေမိန်ပေးသင့်ရင်တေမိန်ပေးပလိုက်တာတေတံပေးပလိုက်တာနော်စေထုပ်တပ်ပလိုက်တာပဲနော်အမေရိကန်မှလည်းအကြမ်းဖက်ကိုမမွေးထားဘူးတဦးတယောက်တော့အဖွဲ့အစည်းနဲ့မပြောနဲ့ဗျာတဦးတယောက်တော့မွေးမထားဘူးနော်ဒီ2022ထဲမှာဆိုလို့ရှိရင်ဒါနော်ចောင်းတစ်ចောင်းမှာဒါပြစ်ခတ်တဲ့လူငယ်တယောက်ကို2022ထဲမှာတေတံပေးပလိုက်တယ်เนาะဆေးထိုးတတ်တာပေါ့เนาะဆေးထိုးတတ်တာအဲ့တော့အမေရိကန်မှာလည်းသူ့နိုင်ငံအတွက်နစ်နာပဲဆိုလို့ရှိရင်ဘလို့အကြမ်းဖက်မျိုးမှမွေးမထားဘူးเนาะဘယ်နေရာမဆိုမြန်မာတနိုင်ငံလုံးမှာနေရာဒေသအသီးသီးမှာပေါ့နဆကအနေနဲ့ဥပဒေနဲ့အညီပြက်ပြက်သားသားအလုပ်လုပ်ဖို့လိုတယ်ပြက်ပြက်သားသားအလုပ်လုပ်မှသာလျင်เนาะဟိုအေဂျင့်စွာနေထိုင်လိုတဲ့လူတွေအတက်ချမ်းသာရရကောင်းကောင်းမွန်မွန်နေထိုင်ရမှာအခုဖြစ်ပြနေတဲ့ဟာတွေကအကြံဖတ်လူယုံမာတွေကနော်သူတို့ရောက်ရှိတဲ့ရွာတွေမှာရွာသူရွာသားတွေကိုကင်းဆောင်ခိုင်းတယ်ရွာသူရွာသားတွေကိုလဆင်ကြီးကောက်တယ်နော်ကင်းမဆောင်နိုင်ရင်တတောင်းတောင်းတယ်ပြီးလို့ချင်းစီဘိုးဆိုပြီးတော့တရင်ကိုဘလောက်နှုံးဆိုပြီးတော့မှကောက်တာတွေရှိတယ်အဲ့တော့ပြောချင်တာကဘာလဲဆိုတော့နတ်ဆာကရဲ့ဝင်ငွေလမ်းကြောင်းတွေဖျက်တောက်မယ်ဆိုပြီးတော့ပြောတဲ့ကောင်တွေကသူတို့တုံးနေတဲ့ဓာတ်စီပေါ့ဓာတ်စီပဲဖြစ်ဖြစ်ရေနံစီပဲဖြစ်ဖြစ်နတ်ဆာကကိုအခွန်ပေးပြီးမှသွင်းလာတဲ့နော်ဟိုလောင်စာစီတွေဖြစ်တယ်အဲ့ဒါတွေကို PDF တွေကိုယ်တိုင်ကတုံးနေတာအဲ့ဒါကို NUG ထောက်ခံသူကိုယ်တိုင်ကတုံးနေတာအဲ့ဒါကိုနတ်ဆာကကိုနော်နတ်ဆာကရဲ့ဝင်ငွေလမ်းကြောင်းတွေဖျက်မယ်လို့တောက်မယ်လို့ပြောနေကြတာတော်တော်လေးတော့ရည်စရာကောင်းနေဗျအေးပြည်တွင်းထဲမှာမနေတော့ဘူးဟိုပြည်ပမှာထွက်နေရင်လည်း passport တို့ visa တို့မကင်ထားဘူးဆိုရင်တော့ဒါနတ်ဆာကကိုထောက်ဖို့လမ်းကြောင်းဖျက်တာပြောလို့ရတယ်ပြည်တွင်းထဲမှာနေနေသူတွေကတော့စီရီယံလောက်ပါတယ်နတ်ဆာကကိုနတ်ဆာကရဲ့ဝင်ငွေတွေကိုကျွန်တော်တို့ဖျက်တောက်ပါတယ်ဆိုတဲ့စကားပြောတာတော်တော်ဟာသမြောက်ပါတယ်တော်တော်ရည်စရာကောင်းပါတယ်နော်တော်တော်ရည်စရာကောင်းပါတယ်အဲ့ဒါကြောင့်မလို့ဘယ်နိုင်ငံမှမဆိုဒီစဲအစိုးရကဒီစဲဥပဒေနဲ့အညီเนาะအကြံဖတ်တွေကိုထိထိရောက်ရောက်ကင်တွယ်ဖြည့်ချင်းကြတာပဲเนาะမြန်မာနိုင်ငံမှာရှိတဲ့နတ်ဆာကကတော့ပြော့ညံ့တာပေါ့ဗျာပြော့ညံ့တာပေါ့ပြော့ညံ့တယ်ဆိုတာကလည်းဟိုဘိုးချုပ်မွေးမင်းအောင်လိုက်ခဏခဏပြောတာလည်းကြားရတယ်ဗျာเนาะသူပြက်ကိုပြက်ဆိုပြီးတော့မှလှုပ်လို့ရတယ်ဒါပေမဲ့လှုပ်လိုက်လို့ရှိရင်လူမျိုးရေးအမုန်းတရားတွေကကြံ့ငဲ့မှာဖြစ်တယ်ဆိုပြီးတော့မှနော်သူပြောတဲ့စကားရှိတယ်အဲ့တော့လူမျိုးရေးအမုန်းတရားတွေမကြံခဲ့စေခြင်းလို့ तू ကထိန်းထိန်းသိမ်းသိမ်းနဲ့လုပ်နေတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့ကတွေ့ရတယ်အဲ့တော့ဒါလေးကကောင်းတဲ့လက္ခဏာလားလို့ပြန်တွေးမယ်ဆိုရင်ဟိုကောင်းတဲ့လက္ခဏာတော့မဟုတ်ဘူးဘာလို့လဲဆိုတော့ဟိုလူယုံမာတွေကရှင်သန်နေပြီးတော့မှလူကောင်းသူကောင်းတွေကပေးဆက်နေရတာကြတော့ဒါကောင်းတဲ့အလုပ်မဟုတ်နော်ကောင်းတဲ့အလုပ်မဟုတ်ဟိုနိုင်ငံရေးကကြည့်မယ်ဆိုရင်တော့ကောင်းတာပေါ့ဗျာဟိုတစ်ဖက်ကလူတွေကိုမနစ်နာအောင်တော့ထိန်းထိန်းသိမ်းသိမ်းနဲ့လုပ်တယ်ဆိုတော့အမြင်ကိုနိုင်ငံရေးကကြည့်မယ်ဆိုရင်နိုင်ငံရေးရှုထောင့်အောင်ကြည့်မယ်ဆိုရင်တော့ကောင်းတာပေါ့ဒါပေမဲ့ဟိုလူသားချင်းစာနာစိတ်နဲ့ကြည့်မယ်ဆိုရင်တော့အကောင်းဗျဘာလို့လဲဆိုတော့လူယုံမာတွေကိုရှင်သန်ခွင့်ပေးပြီးတော့လူကောင်းသူကောင်းတွေအတက်တွေအိုးအိမ်တွေဘဝတွေနော်အပြက်ခံနေရတာကောင်းတဲ့အလုပ်မဟုတ်ဘူးကောင်းတဲ့အလုပ်မဟုတ်ဘူးနော်အဲ့ဒါကြောင့်မလို့လက်ရှိမှာအာဏာသုံးရပ်ကိုကင်ထားတဲ့သူတွေကကျွန်တော်တို့ကတော့တရားဥပဒေနဲ့အညီပဲလုပ်စေချင်တာပါဥပဒေပေါင်ကနေပြီးတော့ကြော်လွန်ပြီးတော့လောက်တာမျိုးတွေကျွန်တော်တို့ကတော့လက်မခံဘူးကြိုက်ရဲမကြိုက်ဘူးအခုဒီအကြမ်းဖက်လို့သတ်မှတ်ထားပြီးရင်ဒီလက်ရှိအုပ်ချုပ်နေတဲ့နတ်ဆာကထိထိရောက်ရောက်လှုပ်လို့ရတယ်မင်္ဂလာပါမင်္ဂလာပါနော်ထိထိရောက်ရောက်လှုပ်လို့ရတယ်အခုအမေရိကန်ကိုယ်တိုင်ကလည်းဒါတချို့ PDF တွေနဲ့အချို့မဟုတ် PDF အားလုံးနဲ့နော် KNDF တို့ KNPB တို့เนาะတချို့ဒီရှင်းလက်နက်ကင်တွေရောเนาะအကြံဖတ်အဖြစ်ဒါတတ်မှတ်ထားပြီးသားဒါဆိုရင်နတ်ဆာကအနေနဲ့ဒါထိထိရောက်ရောက်လှုပ်လို့ရဥပဒေနဲ့အညီပြောတာနော်ထိထိရောက်ရောက်လုပ်လို့ရပြီအကြံဖတ်ဆိုရင်
America mana sora abe? Jangan apa biasa biasa ho. Israel ni Palestine bama, no? Di Gaza kami orang dia mana sih dia? Hamas sura sedih jari ni ramah, no? Di Israel ni pihak kita Israel baku top bam, no? Ho. Sekarang apa? Tukar yang ni mahu benar, lenda kaya, ba, tukar birau, tuyar. Elo kau ni ingat ni mah, jangan papi tambah tarik. Tapi so, aku Amerika kurang le, di biri ari, jangan papi lu tambah desuin. Tiri yau yau, no, kau dua pihon lu yar esin ni. Oh, sebiji sah ni ni, no, tiri yau yau, kau dua pihon lu yar. Elo Lauda malah dahro, oh bojo mui meong lai mah, bay tawon si dah, no, tawon si dah. Tercoh itu ya le, hodan ya. Pilihan desa si dahlo, memenin ya le. Jangan pun biaya jauh dah mah, no, luto nong jauh dua biji sujud, pilihan tawkan tu dia ni lo ye le. Elo jangan pun biaya tawkan le tu le, jangan pun biaya parti pun le go, tak lai lo luto nong jauh ti dua le. Lena kain ada mahu le, eh kerajaan ga jumpa dah. Menol laut lomio dah, energi parti wenego, tapi masih le luri ga. Di jangan pun mewe parti wenya ni lo pihal itu deh suba tu. Menol belu daun yum le, belu daun kah mle. Enar yum menol mesin dah bu. Menol laut china dekuk deh go demokrasi sana tempi lo menol laut jah. Tapi kalau luri pihal tau pihal lara soin belu kan saya mle sura menol mesin dah rau. Nadu kuat, tapi kan lipian tau pihon labi solusian, minum apa bilai, no? Anasian molo, anasian sana evo, no? Agul lagi, di zaman lawya gu, law ni le tu dia, energy party wini ne, energy tawkan tu, miasu law ni lah. Elo, tapi masih le di zaman pun biaya party wini tau nang jauh tak kah le, zaman pun biaya party ane biro, usah biro, minum energy party wini, energy tawkan le tu dia gu, tiap macam lipian tambah soi minum. Belu, pesen mana? Ayah kisah dia. Menurut macam mana ibu? Menurut tercuil orang tu mula talk kuah mah. Tela, talk kuah awal ni, menurut talk ni mah ngapia bi doga ya bi lama. Lainnya kan surat kau ni ya mah. Ayah talk kuah ni mai mario, free ke ya mah? No, atau luke mah? Oma kaya, cincin awam, merinci ni kisah ni, pikir. No, hotel lori ya, mimo. Lepas siapa le? Cina siapa orang boleh buy? No cina, oh, sekarang orang korang itu ada, no boleh siapa? No, kaya mana le? Bermas garang, kau kau macam apa pula tu? No, pahui orang ni neng kahne pula. Aik kaya mana le? Go, kaya cincin merinci. Menol bermas mari lo, gua atur ema. Lokan yang no, lokan yang lo menol apa pula le? Biaya minum ada kah malai, minum apa biaya dia, minum apa sih dia? Tanya ngan biaya, minum apa tiada ni lumi awal ni. Minum biaya mana? Ngaru, ah pidi, ngaru, oh pidi apa sih semua, betul gua merinci ni. Minum biaya lu lah. Biaya ni lagi tak malai minum. Tanya ngan surah kah, minum kini ni semua benda, no? Minum tuan ni mesau lupa. Minum mesau lupa tu, gua minum kini biaya kini ni, minum dalil lagi cina lu yar. Ada minum apa biaya tu, no? มาเบียวเยอะเจ๊ขันอะไรวะไม่รู้เจ๊เบียวขันยาเนาะบ้ามาเองก็เลยมาเบียวเนี่ยเกี่ยงเองก็เลยเกี่ยงลุงเบียวเช่นเช่นเราไม่ได้เจ๊เนี่ยเกี่ยงสารีพี่นี่นะไม่รู้บ้ามาเลยไม่ได้เจ๊มาขันยาบ่าวลุงไม่รู้เนาะเจ้าเดี๋ยวสาเจ๊เจ๊มีรับเบียวเลยยงที่อาจารย์มือสิวเนาะไม่รู้เสียไรท่านนั่นดีเลยว่าเบียวเสียแล้วไม่เสียแล้วสุดละเสียลอยอะไรดีกี่ดีกาอีมา No, elok menol yang mahmur juga. Menol tawkan ni tu di jalan mana? Toto leh menol cerai jual lah tu lo. Amerika menol tenjini le, Amerika ni yang kurang le. Menol pilih le, jangan pelu tambah habi. Elok menol le, ti dari mesin no, menol kau tu yang kau duduk. No, ngaruh lalu menol pilih ramu. Menol aku pilih ni le kisah ka. No, ayuh dia kau ni, tawkan dia ya bodoh. Eh,
不过没新手比较刚性再背来点，没那 PDA 的，多多一年嘛，多比较带波的破，哎那嘛，超半年一样嘛，然后哎那嘛，轮回一样嘛，没那电电中部，中部了没那的多，我们最近都那对，喏，哎个皮板的苗背来讲的，背讲嘛，没那的拉比了嘛，没边嘛拉比了，啊，都如果不帮比较，什么带股，对啦，啊，都如果不读嘛，什么带股。没有安有几啊问题的，所以啊把路过过过今年来讲的，那边嘛不能讲起的，没有移民，搞过一问题移民，都要没打都不嘛的，你美国印尼那破位嘛，都不嘛你嘞，太阳干嘛你嘞，俺比如那边拉来，我不留了也别来，别别没有太阳干别别来，你老那老啥的了，没有安有几啊问题的。这个人的要不得要表我们 solution。American 人家那看有他的密码单元哪里俺有几所以是为了破他的。俺有几所以破的嘛喔问题的别看看他的。别人家嘛要的别人家嘛嘛要不。喔明了吧明了吧你给我买。Hello?没有奶奶比奶奶比喏表你来讲的今天的经理都能比到没别搞嘛没变变嘛啦我没变嘛细的独立到嘛啊瞧我们要这点奶奶出比一下这小路里啊别不喏都说的别呀没钱这番奶奶靠没钱我上你家的路里喏都说的这边奶奶我们拉的那么不拉路没压的路都说我们靠的路靠啥没压的路我们拉家的了考察一样拉没讲的级别。啊你有没有的都不报价。第一家。喏哎呦哦俺有几下个路里有标准啊把来说了。没骗来年还有来没要呢。喏啊后你要嘛没过俺有几个喏没有新闻跟你说比较要。啊后你要嘛俺有几个俺有新闻跟你说比较要。把带工作的要把扫他来没对扫他来没去扫他来没对。为了如果来内陆来没呀？哦，钱为他来的，俺有几下要那美国的为他来的，多比较钱只有一部没标呢。俺为他的钱国个第二嘛，拿出去多比较没几下不？哎喽，俺那里有要你没啥？俺那里路多没的，别多，咱把路也路比较别多家的高呢。喏，半山路路也矮呢，稍微走路也矮呢。喏，地什么凹路也矮呢，七百家的，哎，矮呢有要不啦？要你那里要嘛半山路也爱用要那个外面都是外开来的半山路来那里楼啊嘛的都嘛内楼嘛没压着了该这么爱压着这么内楼没压着不那啥个等于多比该这么爱用雷兰丁要么就要你爱有几嘛外来讲外来外来要多内来内楼要不啦把没有来爱要你的没有来爱要那外来就过来外外来讲内楼要那表着你路压不你你的钱谁让多么骗骗路没有烧油标的这个里烧玻璃用的是吧啊他妈前面没修也先没修的工人也标的这个哦用的工人来前面没修也先没修来地前头也拉我们没了来去俺来过嘛你那别也拉路呗咕咕咕别没喏来地前头也拉了个没标呢喏你嘞喏来地前头也拉了个没呢来去美国没变没来那说吧都来嘛没那变比较带标也拉了个变没来对啦没那路高没那变拉个来地前面头没那个来地呢头那来地下的走他们那边那不说出比没那里面被头们不漏了没啥话别比较了这哪个啊啥话别比较了这哪个没图没说的你要我拉图没但没我来的时候的我就都给他们但没不说说他们你也别图嘛没有来的图图吃到那刚刚图那带带带到那也也再找弄好但没我没有我来的时候的就来找他们但没不说说他们没有你也别变图没不漏了啊我没我来嘛没那别比较代表一样过过过得的没
ချိန်ထားတယ်ဟုတ်ပြီမင်းငါတင်ပေးလိုက်တယ်မင်းဘောဦးတင်ထားတယ်တက်ပြတက်ပြောနော်ညီလေးဆက်ချိတ်ပေးမယ်ဟာချိတ်ထားတယ်ဟာမမင်းကိုချိတ်ပေးထားတယ်တက်လာခဲ့တက်လာခဲ့ဒီမှာမင်းကိုချိတ်ပေးထားတယ်တက်လာခဲ့လေဘာလို့တက်မလာတော့မင်းကိုချိတ်ပေးထားတယ်လေမမြင်ရဘူးလေညီလေးကမစင်ညာလည်းပြေးပြီးတော့ဟမ်ဟို Facebook ထဲဝင်ပြီးတော့ဗာလဲတက်တွဲတင်တဲ့နေရာမှာ friend only တွားလောက်ထားတဲ့ကောင်လေးညီလေးအဆင်ပြေရဲ့လားဒီမှာမင်းငါမောင်စိုးတို့လည်းလိုက်လွင်မောင်စိုးတို့လည်းလိုက်လွင်တယ်တဲ့ဒီကျွန်တော်အင်တာနက်ဖွင့်လိုက်အောင်ဒီမှာမင်းကစောက်ကြောက်ဒီမှာအခုမင်းတို့ငါတင်ပေးတာတင်ပေးလို့မရတော့ဘူးမေလို့လေးဒီမှာကြည့်မင်းတို့ငါဒီမှာတက်ပုံရိုက်ပြလိုက်ပြီဒီမှာဒါတက်လားဒီမှာတက်လားမေလို့လေးအကောင့်ထဲဝင်မက်ဆေ့ချာထဲဝင်ပြီးတော့ဟမ်တက်တွဲတင်နေနေရပါ friend only တွားလောက်ထားရင်တော့ဘယ်လိုလိုတင်လို့ရမလဲကိုမေကိုလိုးလေးရဲ့မဲမမင်းငါမက်ဆေ့ချာနေခေါ်လာခဲ့လိုက်ရအောင်ညမင်းငါမက်ဆေ့ချာနေရှာလိုက်ပြီမင်းကဟောမှငါမင်းကိုမက်ဆေ့ချာရေးထားတယ်အဲ့မက်ဆေ့ချာဒီဟိုနေ့မှာကွန်မန့်ရေးထားတယ်အဲ့ဆော်ထူးအကောင့်မင်းဖုန်းခေါ်လာခဲ့လိုက်ဆော်ထူးအကောင့်ဖုန်းခေါ်လာခဲ့လိုက်ညီလေးအမှမင်းကဆော်ထူးနဲ့အဲ့မှာကွန်မန့်လာရေးထားတယ်ကွန်မန့်ပြန်ရေးပေးထားတယ်မင်းအဲ့ဆော်ထူးအကောင့်မင်းခေါ်လိုက်မင်းကိုရှာလို့မရအောင်မင်းတို့ရှာလို့မရဘူးဆိုတော့မင်းတို့ကောင်တွေကဘသူမှမင်းတို့ရှာလို့မရအောင်မင်းတို့ကောင်တွေကမင်းတို့အကောင့်တွေကိုပိတ်ထားတာနော်မင်းတို့ဘသူမှရှာလို့မရအောင်မင်းတို့အကောင့်တွေကိုပိတ်ထားတာညီလေးဒီမှာမက်ဆေ့ချာကိုခေါ်လာခဲ့မက်ဆေ့ချာကိုခေါ်လာခဲ့ဟဲ့အမဆော်ထုမက်ဆေ့ချာကိုခေါ်လာခဲ့မမင်းငါစောင့်နေတယ်
Ya, kau bayar ada, sabu ni mabion ni kumi kau lole, ha? Akau ni tu mian cahlo mian, ha? Public kau bayi thar ni kau ni, ha? Public bayi thar bido ma, mesti tisi la, mesti zasi la tu kau, ha? Mesti caw ni bila tu, hmm? Kau kau ni public dah mending ni kau ni ya, ha? Telah ya, sama soru kau korang ke, menu kau ni ya, public mampu nak buat, menu apa? Only lau lautan kau ni, no, ngaruh public pun ada, ngaruh kau ni cai dulu salu ya, menu kau ni ya, public kau bayi taro, ngaruh salu ni ya, kau mesti kau lulu ni ya, sajau ni ya, sahaja tu sama soru pun korang, ngah biar bibi. Bayau tu ale, bayau tu ale, kui bi mada, bayau ale. Ayo, bayi bi mana tu? Hmm, gabus apa? Labian bi minum kau ni di. Ngau dah leh aku minum ciga, abe biar ni kumi kulur ni. Minum terus siapa yang ada nama ni? Ima, kau mesti kau lawan ni. Ima, mereka tuan semua tu buat dia dia, no? Jika mau buat ni ni, ngah lama dah ni dia. Sabtu ini Sabtu lu beli minum apa? No, bukan minum apa, Ima. Jika mau buat, mana minum biar apa? Minum Sabtu ini ngah kena kena biar apa? Pengeluar aja lu, no? Pengeluar le minum kau ni, aku lu pilih ni lah. Ima, kau mesti kau lawan. Tiap, nampak mana aduan ni, aneh tu dia. Tiap ada lah, no? Tiap ada lah, tiap a, tiap, cima biar ni ada orang bau de. Jika mahu buku kumai kulo ni, anuai de, anuai de. Jalau, jika mahu di anuai de, mahu di kumai kulo ni. Minum kau ni, tadi cerita soal, ha, semua tu beri bayar mah, minum ngah, tenan ni labi mah kuasa soal, ngah, ini tu biro, ini cuma tangsau ni, lain tu biro, ini cuma ngah tangsau beri ni, ini tu biro, minum labi ye lah kau cerita soal, semua tu tenan ni labi ye lah soal kau cerita ngah, minum labi mah ni mah, ngah ini tu biro, ngah ini cuma tangsau beri mah, beri kau labi mah. Hey, awak ni, ada orang bawa dia, mai lori ya, cima biar ni, no, cika mahu bu, anu ini, anu ini, kalau dia mahu buat dia, anu ini, kau mesti kau lori dia, oh, anu ini, ada jom lu minum, sabtu ini lu biar ni minum jauh, no, aruah, cima pibu, awak ni, cima pibu, cina mai dia ni aruah. No, jika le mubu, ah, mahu kui bayi mana dah lekong, betul biza lah, pukau jual le mukau. Hmm,
红果多少来没靠谱，对吗？总比总比钱的，人都变哪里啊？US kumpi ingong tatkipona inciamte US State Department inkogam sunga PDF min puating le KNDF KNLA CDF chi tengong tatkipona terrorist group in accepted na tu u tutang kona bol u hi US Foreign Minister State Department noy a Development Service Group DSG le tungun tuam tuam gam tuam tuam a ngong tat na terrorist lam to kisay tukan in a incian nam kipona Global Terrorism Trends and Analysis Center GTTAC for the US Department of State that in GGTAC regularly monitors violence around the world and submits an annual report to the Bureau of Counterterrorism under the US Department of State and in November some tumtun le samne tumni in tuwa bol ui tutunga US State Department in kogam sunga ngong tatkipona terrorist accept that tak tau to kipona ten ai le Karen National Liberation Army KNLA People Defense Force PDF Karenian Nationalities Defense Force KNDF le Chin Defense Force CDF si deng mo na nei lo mi pi ta tu nga ata sia na u hang in mong ta ti po na terrorist group in attempt te wa hi hi tu le som ni le ni kum sung in ko kum sung a mo na nei lo mi pi ta bo sia na sa tu le som kwa la khan te om in mi tu ni le za le som tu in si na tu in hingong tak na sung a PDF min po ta gam tak na pen 50% pa in chan te u hi US State Department hmm aku chin lu raw ma no chin lu raw ma zombie chin lu raw ma no min no wo no ta tin ni thwat la bi no CDF a ra ga hon ni min dat no a ro ကိုချင်းနေလေးတွေကိုပြန်သုံးတတ်ကြမင်းတို့ကိုချင်းနေကိုပြန်သုံးတတ်မင်းတို့မင်းတို့မင်းတို့အားကိုးတဲ့အမေရိကန်ကိုယ်တိုင်ကမင်းတို့ကိုအကြမ်းဖက်လို့တတ်မှတ်တယ်နော်မင်းတို့ကိုအကြမ်းဖက်လို့တတ်မှတ်လိုက်ပြီအဲ့ဒါမင်းတို့ဘာလုပ်နိုင်တယ်ဘာပြောနိုင်တယ်မင်းတို့ UNG ကိုယ်တိုင်အမေရိကန်မှာရုံးပွင့်ထားတယ်ဆိုဘာပြောနိုင်တော့လို့မိုးဆက်ပြေးပြင်ခုနဟိုဖာသမသားတကောင်တော့ထွက်ပြေးသွားပြီเนาะဒါဘက်ဆိုတဲ့ကောင်ဟမ်ဟမ်မိုးဆက်ပြေးပြင်ဆိုတဲ့ကောင်တက်လာပါအောင်တက်လာပါအောင်အာမင်းတို့ကောင်တွေကတော့တော်ကြောက်တဲ့ကောင်တွေကဟမ်ဟမ်တင်လို့မရအောင်လှုပ်ထားပိတ်ထားတဲ့အကောင်တွေဟမ်သူများတင်လို့မရအောင်မင်းတို့ကောင်တွေဘာလဲဘသူမှတက်ထွက်တင်လို့မရအောင်မင်းတို့ကောင်တွေပိတ်ထားတော်ကြောက်ဆောဘထူမင်းတို့နာမည်တွေ့တာလည်းကြောက်တာဟမ်ဟိုဆောဘထူမဟုတ်ရင်တော့မဟုတ်ထူးလို့ပါရင်တော့မှကြောက်ကြတာမင်းတို့ကကိုဘွားကိုစဉ်းစားကြအောင်ညီလေးတို့နော်ဆောဘထူကိုမပြောနဲ့လူကြီးကိုမပြောနဲ့အောင်လူကိုမပြောနဲ့အောင်ထူးလို့ပါတဲ့နာမည်မင်းတို့အောက်အောက်မှာဝင်ကြည့်တော့မင်းတို့ကြောက်နေတာဟမ်ကြောက်နေတာတော်သေးတယ်မင်းတို့နှလုံးရောဂါမရှိလို့နှလုံးရောဂါကြီးမင်းတို့သေတာကြပြီဆောဘထူကိုကြောက်ပြီးတော့တလာရောက်နေအခုအမေရိကန်မှာရှိတယ်နော်အဖွဲ့အစည်းတွေကမင်းတို့ကိုအကြမ်းဖက်လို့တတ်မှတ်လိုက်တယ်မင်းတို့အဆင်ပြေရလားလို့အဲရောက်နေငါတို့ရှိမှဘွေတို့တွေအများကြီးရှိတယ်ဘွေတို့တွေအများကြီးရှိတယ်အဲဒါကြောင့်မင်းတို့ဟိုအန်ယူဂျီကိုအန်ယူဂျီကိုထောက်ခံတဲ့သူတွေငါတို့တရားစွဲပါတရားစွဲပါလို့ငါတို့ခဏခဏပြောတာနော်စွဲငါတို့ကအချက်လက်နဲ့ချပြရင်မင်းတို့ဒီအမေရိကန်မှာရှိတဲ့အန်ယူဂျီယုံပိတ်ယုံနေမဟုတ်ဘူးအန်ယူဂျီဝင်ကြီးတွေပါထောင်ထဲသွားအမေရိကန်နိုင်ငံသားခံယူထားပြီးတော့အကြမ်းဖက် PDF တွေကိုပန်ပိုးနေတဲ့လူတွေပါအကုန်ထောင်ထဲသွားမှာသဘောပေါက်လားနော်တိလာရောက်နေမိုးဆက်ပြေးပြင်းညီလေးတက်လာပါလားကိုနာမည်လေးနဲ့ကိုအကောင့်လေးဖွင့်ပြီးတော့ profile လေးမှာလည်းကိုတက်ပုံလေးကိုတင်ရရဲအောင်လဲတက်တိလေးပါလေမွေးအောင်မင်းတို့အလျှောက်တွေကောက်တွေဟမ်တော်တော်ကြောက်တဲ့ကောင်လေးငါတို့ကငါတို့ရဲ့ Facebook မှာငါတို့မျက်နှာကြီးပြားပြီးတော့မှ like လွှင့်တာသူများလို့ဟဲတို့အေးမေစုအမေစုဒီမိုကရေစီရရှိရေးတို့ရေးတို့ရေးတို့ပြီးတော့မျက်နှာအုပ်ခေါင်းအုပ်ပြီးတော့ဟင်ဖင်ပိတ်နားပိတ်ပြီးအော်နေတဲ့အထဲမှာငါတို့မပါဘူးစောက်ပိန်းနေစောက်ကြောက်နေစောက်ချောက်နေဟဲအောင်နေဟဲကြောက်နေပြီလားဆောပါသူမင်းကြောက်နေပြီလားလို့မေးတဲ့ကောင် profile တော့ကိုယ့်ရဲ့ Facebook profile မှာတော့မှကိုယ့်ရုပ်ကိုမတင်ရဲဘူးဟမ်
ကိုရ Facebook profile မှာတော့ကိုရုပ်ကိုမတင်ရတဲ့ကောဟဲ့ဆောပါသူမင်းငါ့ကိုကြောက်နေပြီမို့လားတော်တော်ရည်ရတဲ့ကောင်လေးကွာဟမ်ဟမ်တော်တော်ရည်ရတဲ့ကောင်လေးဟမ်တချို့ကောင်တွေကလိုက်လွင့်တယ်မျက်နှာမပြရဲဘူးလိုက်လွင့်တယ်ပြောတော့လဲနိုင်နေပြီတဲ့နေတော့လဲအမေရိကန်မှာနေတယ်ဟမ်မျက်နှာမပြဘဲနဲ့လိုက်လွင့်တယ် Facebook မှာကိုယ့်ရဲ့ profile တော့မတင်ရဘူး Facebook ကြီးကို Facebook profile ကို log ချပြီးတော့မှာဟမ်ဒီမော်ဂရစီရောက်ချင်ရဲ့တော့ရဲ့တော့ရဲ့အမေဆူလို့မြောင်ရဲ့တော့ရဲ့တော့ရဲ့ဟမ် We snag away တော့အောင်ဆန်းဆောက်ကြည့်ဟမ်အခုရှိသေးလားအားရောက်နေရန်သူနဲ့လက်တကမ်းပါလေရန်သူနဲ့လက်တကမ်းပါလေရရဲကွာရရဲကွာတတော်ရရဲကွာဟမ်ဒီအမေရိကန်မှာလဲငါတို့အသက်မပြည့်မဲ့ဆိုတဲ့ကောင်တွေရှိတယ်လေအဲ့ဒီကောင်တွေလာတက်ရဲလာလို့မေးကြည့်ဦးเนาะလိုင်းပေါ်ကတော့အာချောင်ပြီးတော့ချိန်ချောင်းနေမျက်နှာလေးပြပြီးတော့ဖုံးခေါ်လာခဲ့ငါရဲ့လိပ်စာပေးမဲ့ဆိုတာတော့မှငါ့ကိုတက်မဲ့ပြည့်မဲ့ဆိုတဲ့ကောင်ဖုံးတော့မဆက်ရဲဘူးเนาะငါဖုံးခေါ်ရတဲ့ private number တွေနဲ့ငါဖုံးလိုင်းပေါ်မှာတင်ပေးထားတယ်ဖုန်းခေါ်တော့ private number နဲ့ခေါ်တယ်တဲ့။အော်ဖုန်းနံပါတ်ဖြောက်ပြီးခေါ်တယ်တဲ့။ဒါနဲ့မင်းတို့တက်တိလား။ငါတို့ကမင်းတို့ထက်ရှားရှိလို့မင်းတို့တရားဝင်ကင်ထားတဲ့ဖုန်းနံပါတ်ကိုချပြထားတာ။ not social id တွေပေးထားပြီးတော့မှဝယ်သုံးထားတဲ့ sim card ကိုအဲ့ sim card နံပါတ်ကိုမင်းတို့ချပြထားတာ။မင်းတို့ကမင်းတို့ရဲ့ဖုန်းနံပါတ်တော့ငါတို့ရှိမှပေါ်မှာအရင်ကြောက်ကြ။ကြံတာမပြောနဲ့မျက်နှာလာပြရဲဖို့မပြောနဲ့။မင်းတို့ရဲ့မင်းတို့ခွေးမြမသားသမီးတွေရဲ့ဖုန်းနံပါတ်ငါတို့ရှိမှလာပေါ်မှာတော့ကြောက်လို့ private number ခံခေါ်တယ်ခေါ်လို့ရတယ်ငါတို့ဖုန်းနေလေသူများဖုန်းကိုခေါ်ခြင်းနဲ့ဆိုရင်ငါတို့ဖုန်းနံပါတ်မပေါ်အောင်ခေါ်လို့ရငါတို့ကဖုန်းနံပါတ်ပြထားတယ်ဆိုတာအဲ့ဒါနှလုံးရည်ကွာနော်နှလုံးရည်နော်နှလုံးရည်ပြေးသွားလို့မင်းတို့ပေါ်တင်တိုက်တာနားလဲလားမင်းတို့ကကြောက်ပြီးတော့ပုံချိုးခွက်ချုံနဲ့အကောင့်တူနေမင်းမကြခင်သေတော့မှမင်းတို့မကြခင်ငါလာတက်မှာလာတက်မဲ့ကောင်မျက်နှာလည်းမပြရဲဖုန်းခေါ်လာဆိုတော့လည်းဖုန်းနံပါတ်အစ်စ်နဲ့မခေါ်ရဲဘူး private number unknown number တွေနဲ့လာခေါ်ဟာဒါနဲ့မြန်ကွာမင်းတို့တတ္တိဗမာရောမင်းတို့ရဲ့တတ္တိဗမာရောမင်းတို့ရဲ့ဇာဆိုတာဗမာရောမင်းတို့ကနှလုံးရည်လည်းမရှိဘူးလက်ယုံးရည်လည်းမရှိဘူးနော်မင်းတို့နှလုံးရင်နဲ့ငါတို့တိုက်လာတာ၃နှစ်ပြည့်တော့မယ်သိလားနော်မင်းတို့နှလုံးရင်နဲ့တိုက်လာတာ၃နှစ်ပြည့်တော့မယ်ညီလေးတို့မျက်နှာပုံပြီးတော့ဒီတဲ့ဒီချိန်ထိလိုက်မလွင်ခဲ့ဘူးမျက်နှာပြပြီးလိုက်လွင်လာတာရှင်းလားငါဖုန်းနံပါတ်ကိုလိုက်လွင်ပြီးတော့ပြထားပြီးသားကွာမင်းကလည်းငါလိုက်တယ်တဲ့မသွားကြည့်လိုက်မင်းလိုချင်လားမင်းခေါ်မလားငါအခုဖုန်းနံပါတ်ပေးလိုက်မယ်ခေါ်ရဲလားမင်းတို့ဖုန်းနံပါတ်ပေါ်အောင်ခေါ်လာခဲ့ခေါ်ရဲလားလို့အမေရိကန်မှာရှိတဲ့ကောင်တွေပုန်းကုန်ပြီငါပေးတဲ့ဖုန်းနံပါတ်တော့မခေါ်ရဲဘူးကွာငါဖုန်းနံပါတ်အစ်စ်ကြီးပေးတာနော်ဟိုတနေ့ကတော့မှကိုနန္ဒကျော်နော်ကိုနန္ဒကျော်ငါဖုန်းကိုဆက်လာတာငါပေးတဲ့ဖုန်းနံပါတ်လိုက်ထဲမှာငါချပြလိုက်တဲ့ဖုန်းနံပါတ်ကိုကိုနန္ဒကျော်ချက်ချင်းခေါ်လာတာကျန်တဲ့ခွေးပင်မသားတွေမခေါ်ရဲဘူးတလားဖုန်းနံပါတ်လိုချင်အခုငါပေးလိုက်မယ်မင်းအခုခေါ်လိုက်မင်းခေါ်မယ်လားပြောအခုငါပါဇက်ကနေပြောပေးလိုက်မယ်ငါပြောတဲ့နံပါတ်မဟုတ်ဘူးဆိုရင်မင်းကြိုက်တယ်လို့ငါ့ကိုဆဲတလားညီလေးမင်းတို့အမေရိကန်မှာရှိတဲ့ကောင်တွေပုံသွားကြအဆင်ပြေလို့လားဟမ်အဆင်မပြေလို့ပုံကုန်တာလေဘယ်နှယောက်ကြံတော့လဲ။ဟမ်ဘယ်နှယောက်ကြံတော့လဲ။အာဘသူခိုးတယ်ဘယ်ဝါခိုးတယ်နဲ့အချင်းချင်းတွေအပုတ်ချပြီးတော့အမဆော်ကုန်ပြီ။တချို့ကကြောက်လို့ပုန်းကုန်ပြီ။ဒါနဲ့မင်းတို့နိုင်နေပြီတဲ့။ဟမ်မင်းတို့ငါတို့လာမရှင်နဲ့။မင်းတို့ဘယ်နေရာမှာရှင်လို့မရဘူးငါတို့မင်းတို့ခွေးပိတ်မှာသားသမီးတွေ။နော်တလားရောက်နေမင်းတို့ဆယ်နှစ်ဆယ်မိုးကြိုးစားမဟုတ်ဘူးတသက်လုံးကြိုးစားတလားတ
တသက်လုံးကြိုးသာနော်တသက်လုံးကြိုးသာညီလေးတို့ငါတို့နှလုံးရောလက်ရုံးရောရှင်ဖို့အတွက်ကိုတသက်လုံးကြိုးသာနားလည်အားရောင်းနေဟိုမှာမင်းတို့ဟိုကောင်တကောင်ဆော်ရဲနောင်ဗမာလိုလဲဆော်ရဲနောင်ရှိတယ်အင်္ဂလိပ်လိုလဲရေးထားတဲ့ဆော်ရဲနောင်မကွာသူ့ပုံလေးဒီလိုပြလိုက်မိပါတယ်အောက်မှာကွန်မန့်လာရေးလို့ဒါဆော်ရဲနောင်ပါလို့ပြလိုက်တာဆော်ရဲနောင်အခုချိန်ထိငါရှိမလာတော့မင်းတို့ဆော်ရဲနောင်အခုအမိတန်းအောင်ပြေးနေရတယ်ဘယ်တော့ရောက်သွားပြီလဲမသိဘူးမဒီကောင်ဒီကောင်ဒီကောင်ဆော်ရဲနောင်ငါဒီလိုလေးပဲပြလိုက်တာကွာပြေးထအောင်တန်းနေတာပဲဒီနေ့ဒီချိန်ကြီးငါလိုက်ထဲမှာကွန်မန့်အောင်လာမရေးတော့မင်းတို့ဆော်ရဲနောင်ပဲပြေးသေးတယ်တော့မသိငါတို့ကမင်းတို့ပုံတွေကို Telegram တို့ဘာလို့သွားမတင်ပါဘူးမကြောက်နေနဲ့မင်းတို့မလုပ်ဘူးမယုံပါဘူးမင်းတို့လိုမယုံပါဘူးမင်းတို့လိုမကောက်ကြည့်ဘူးသိလားငါတို့ကမင်းတို့ပေါ်တင်ဖျဲတာနော်ပေါ်တင်ဖျဲပြီးတော့ပေါ်တင်ဆဲတာသဘောပေါက်လားနော်ညီလေးတို့နော်ဒီအမေရိကန်မှာငါတို့ထောက်ခံတဲ့ချင်းလူမျိုးတွေရှိတယ်နော်ငါတို့ပြောနေတာကိုထောက်ခံတဲ့ရှင်းလူမျိုးတွေရှိတယ်ရှေ့ထွက်လို့မကောင်းလို့ရှေ့မထွက်ကြတာနော်ငါကြည့်မှသူတို့ရဲ့ဓာတ်ပုံတွေရှိတယ်သူတို့နဲ့စကားပြောထားတာတွေရှိတယ်နော်ငါ့ကိုတရင်လာပြီးတဲ့ရှင်းတွေရှိတယ်အမေရိကန်မှာနော်ခွေးဘိမ်မကဘာတူလဲဆိုတော့ခွေးဘိမ်မကစွတ်ကြည့်စွတ်ကြည့်ခွေးဘိမ်မဝဲစားမှစွတ်ကြည့်နော်ပြစ်ကြစားလောက်တော့တန်ကြီးမရှိတဲ့စွတ်ကြီးနော်ဒီမှာကျွန်တော်လာပြီးတော့ဆက်သွယ်တဲ့နော်ရှင်းလူမျိုးတွေရှိတယ်နော်ကျွန်တော်တို့ပြောတဲ့အားတွေကိုအားပေးထောက်ခံတဲ့ရှင်းလူမျိုးတွေအမေရိကန်မှာရှိတယ်နော်တချို့လိုအပ်ရင်တော့မှအကူအညီတွေပေးပါမယ်ဆိုပြီးလာပြီးတော့ကမ်းလှမ်းတဲ့ရှင်းလူမျိုးတွေရှိတယ်နော်တို့ရဲ့တို့ကိုတို့ဒီလက်ရှိရှင်းလူမျိုးတွေဂျားထဲမှာနေနေတဲ့အတွက်ကြောင့်မလို့သူတို့အလုပ်တဲ့အလုပ်တွေစူချီအလုပ်ဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကိုဒုက္ခပေးမှကြောက်လို့ရှင်းမထွက်တဲ့ရှင်းလူမျိုးတွေရှိတယ်တလားနော်အဲကြောင့်မင်းတို့ထင်တာအမေရိကန်မှာရှိတဲ့မြန်မာတိုင်းရင်းသားတွေပေါ့ကွာဟိုမြန်မာနိုင်ငံသားတော့မဟုတ်ကြတော့ပါဘူးအများစုကနော်မြန်မာတိုင်းရင်းသားတွေအားလုံးက UNG ကိုထောက်ခံနေတာမဟုတ်ဘူးနော်တက်မတော်ထဲမှာသူတို့ရဲ့ချွေမျိုးညီကိုမောင်နှမတွေရှိတယ်လို့တက်မတော်တာဝန်ထမ်းဆောင်ခဲ့တဲ့သူတို့ရဲ့အဖိုးအဖွားတွေရှိတယ်တချို့တက်မတော်ရှိတဲ့ချင်းလူမျိုးတွေဒီအမေရိကန်မှာတပုံကြီးနော်သဘောပေါက်လားတိတ်ပြီးတော့စောက်တင်ကြီးနေတယ်အခုမင်းတို့အရှင်းနေမကောင်းတော့ဘူးမလားအမေရိကန်မှာကဲအားလုံးညီကောင်တို့ရေအစဉ်ပြေကြပါသေးနော်ကျွန်တော်တချို့ဘယ်သူတွေလိုက်လွင့်လဲမသိဘူးကျွန်တော်ထဲမှာတစ်ချက်ကြည့်လိုက်ပါ The people's different အော်မောင်ဆိုးလည်းလိုက်ရှိတယ်ဟုတ်ပါမောင်ဆိုးလိုက်ကမရှိတော့ပါ3နာရီလောက်ကရှိတယ်โอเคครับโอเคครับโอเคအခုကလိုက်လွင့်တဲ့လူလည်းမတွေ့အခုနတော့ကိုနဏကျော်နဲ့တွေ့လိုက်လွင့်တဲ့တွေ့
။အော်ပြီးကုန် like လွှင့်တာပြီးကုန်ကြပြီဖြစ်မှာပါအခုကမြန်မာနိုင်ငံအချိန်နဲ့ဆိုရင်မြန်မာပြည်မှာအခု17:40ဖြစ်သွားပြီနော်17:40 17:40ဆိုတော့အဲ့ချိန်ရောက်သွားပြီနော်အဲ့ချိန်ရောက်သွားပြီနော်အဲ့ချိန်ဖြစ်သွားပြီဆိုတော့ကဲဝင်းတာဘွိုင်းနဲ့လိုက်ချက်ချလေးပြောပါကုစောထူးတဲ့အဲလိုက်ဖြတ်တော့မယ်ဟိုနေ့ကြာမှမနေ့ပြန်ညကြာမှပေါ့နော်မနေ့ပြန်ညကြာမှပြန်တက်လာမယ်အဲဟုတ်တယ်မနေ့ပြန်ညပေါ့နော်မနေ့ပြန်ညကြာမှလိုက်ပြန်တက်လာမယ်ကျွန်တော်လည်းသတင်းချက်လက်လေးတွေနည်းနည်းပြန်စုလိုက်အောင်သတင်းချက်လက်လေးပြန်စုပြီးတော့17:45ဟုတ်လားနိုင်17:45ကျွန်တော်ကြည့်တာတော့17:41ကြီးကအမြဲဝေးအိပ်ပါတယ်ညီလေးညီလေးကလည်းကိုကြီးစင်းကမဲဆိုကမှညီလေးကလည်းတက်လာတင်ပြီးတော့လည်းမင်းတို့ကောင်တွေမတက်ရဲဘူးဟုတ်တယ်17:41နော်ကျွန်တော်နိုင်ကြည့်မမားဘူးကျွန်တော်မြန်မာပြည်ရဲ့နိုင်ကိုကျွန်တော်လွတ်ရတယ်နော်ကျွန်တော်မြန်မာပြည်ရဲ့နိုင်ကိုလွတ်ရတယ်နော်ကျွန်တော်မြန်မာပြည်ရဲ့နိုင်ကိုလွတ်ရတယ်ကဲအားလုံးဘိုင်ဘိုင်နော်အားလုံးဆင်ပြေကြပါစေညီကောင်မတွေနော်အဲဒီလောက်ပါပဲနော်အတိအကျရှိဖို့အတွက် PDF လေးတွေကိုနော်ပြောခြင်းနဲ့အတိတ်တိမရှိရင်တော့မင်းတို့ရဲ့ဘဝတွေပဲဆုံဆုံမြုပ်မှာဖြစ်တယ်။နော်လူရုပ်မာတွေကလိုင်းပေါ်ကနေမင်းတို့မြောက်ပင့်ပေးနေတာသူတို့ကဘယ်နေရာမှပါဝင်ပူးပေါင်းတာမရှိဘူး။နော်ထောက်ဖို့လုပ်ပါတယ်ဆိုပြီးတော့ရသမျှကိုဖုံးနော်သူတို့ရဲ့မိသားစုစားပွင့်တွေကိုဖြည့်ချင်းနေတဲ့လူတွေ။အငါတို့ကထောက်ဖို့လုပ်နေတာနော်ငါတို့က NUG ကိုထောက်ခံနေတာအာနဲ့ပဲယင်းပြီးတော့မှလုပ်နေကြတဲ့ကောင်တွေ။နော်အဲ့တော့17:45တော့မဟုတ်ဘူးပြ။17အခုမှ17:42ပဲရှိသေးတယ်။နော်မြန်မာပြည်မှာနော်အဲ့တော့ဟိုမင်းတို့ PDF လေးတွေအတွက်ကိုငါတို့ကပြောပြတာမင်းတို့တွေတည်ခြင်းသုံးနဲ့တည်မှာဆိုးလို့ပြောပြတာနော်မင်းတို့မြောက်ပြင်ပေးနေတဲ့ကောင်တွေကတနေ့ကိုထမင်းသုံးနဲ့ဟင်းကောင်းကောင်းနဲ့စားနေတာမင်းတို့အကြောင်းပြုပြီးတော့လူငွေစုကြီးကောက်ခံပြီးတော့ရတဲ့ပတ်စံတွေသူတို့ရဲ့မိသားစုစားပွင့်နေရေးကိုဖြည့်ချင်းနေကြတာသူတို့ကစုမိသားဆောင်မိသားဖြစ်သွားပြီစုမိဆောင်မိနေကြပြီမင်းတို့ကပြန်စရာရွာမရှိတော့ဘူးလို့နေစရာအိမ်မရှိတော့ဘူးဘယ်အချိန်မလဲကိုရွာကိုမင်းနဲ့ရှိုးမှာတော့ကိုအိမ်ကိုမင်းနဲ့ရှိုးမှာတော့ဘယ်ရှိတော့မလဲပြပကောင်တွေကငွေစုထားပြီအချိန်တိုင်းကြိုက်တဲ့နေရာမှာအိမ်ဝယ်ပြီးနေလို့ရတဲ့အခြေအနေမျိုးနော်တချို့လူတွေကထိုင်းနိုင်ငံမှာကွန်ဒိုတိုက်ခန်းတွေဝယ်ထားတဲ့လူတွေနော်စီးပွားရေးအခြေချတာတချိန်ကျရင်ပြန်ရောင်းစားမှာနော်မြန်မာပြည်ကိုခွေးတို့ပေါက်ကနေပြန်ဝင်လာလို့ရမယ်လို့ထင်တာနော်အဲ့ဒါကြောင့်မလို့မင်းတို့ဆောက်ပိန်းနေနော်နော်မင်းတို့လိုင်းပေါ်ကမြောက်ပေးတဲ့ကောင်တော့မြောက်ပေးမှာပဲမင်းတို့တော်ထဲမှာရှိတဲ့ PDF လေးတွေကိုယ့်အသက်ကိုချချမ်းမွေးကြနော်ကိုယ့်အသက်ကိုချချမ်းမွေးကြနော်မင်းတို့ငါတို့ကပြောနေတယ်ဆိုတော့ကနော်မင်းတို့ဒီလေငါတို့တိုင်းရင်းသားတွေဖြစ်နေတဲ့အတွက်ကြောင့်မလို့မင်းတို့လေးတွေသူများမြောက်ပေးလို့နော်သူများမိသားစုစားဝတ်နေရေးအဆင်ပြေဖို့သူများမိသားစုတွေနိုင်ငံခြားမှာကောင်းကောင်းမွန်မွန်နေထိုင်ဖို့အတွက်မင်းတို့တွေအသက်တွေဘဝတွေမရင်ဖို့အတွက်ကိုငါတို့ပြောတာเนาะမင်းတို့အတွက်စာနာလို့ပြောတာမင်းတို့မုန်းနေလို့မဟုတ်ဘူးเนาะမင်းတို့မုန်းမတော့ကွာငါတို့တွေမြောက်ပေးရုံပဲလေเนาะစစ်တပ်ကိုထောက်ခံစရာမလိုဘူးမင်းတို့ထောက်ခံနေဆိုပြီးတော့မင်းတို့မြောက်ပေးလိုက်ရုံပဲခြားခြား PDF ခြားကွာဒါမှငါတို့ PDF ဆိုမြောက်ပေးလိုက်မင်းတို့သိချင်းသုံးနဲ့သိနေတာအခုလည်းသိနေတာပဲမင်းတို့ငါတို့အဲ့လိုမုန်းလို့ရှိရင်အဲ့လိုမြောက်ပေးလိုက်ရုံပဲเนาะနော်โอเคအားလုံးအဆင်ပြေကြပါစေနော်မနေ့ဖက်ညကြမှာတွေးကြတာပေါ့အဲတခြားညီကိုတွေလိုက်လွင့်တာလိုက်လွင့်တဲ့သူများတယ်ဆိုရင်တော့ကျွန်တော်လိုက်တက်ချင်မှတက်မှာပေါ့နော်အဲသူတို့ဒီလိုက်ထဲမှာပဲတွားပြီးတော့မှပြောရင်ပြောမှာပေါ့နော်ကျွန်တော်ဟိုတပင်တိုင်းလိုက်ပုံမှန်မျိုးတော့တက်ချင်မှတက်မှာပေါ့နော်ဟိုတချို့ဟိုညီကိုတွေလိုက်လွင့်တာများတယ်ဆိုရင်အဲ့မှာကျွန်တော်တခုပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ကသူများလိုက်ဒီမှာတွားပြီးတော့ပြောတယ်ဆိုတာကကျွန်တော်တို့ကပါဝင်အားဖြည့်တဲ့ပုံစံမျိုးနဲ့เนาะတွားပြီးတော့ပြောတာဖြစ်တယ်ကျွန်တော်တို့မှာ platform မရှိလို့မဟုတ်ဘူးကျွန်တော်တို့အကောင့်နဲ့ကျွန်တော်တို့ကနေကျွန်တော်တို့เนาะဟုတ်အစတွေကလိုက်လွှင့်လာခဲ့တာဖြစ်တယ်เนาะဒီမှာတချို့ညီကိုတွေเนาะလိုက်လွှင့်တဲ့အခါမှာကျွန်တော်တို့ကတွားပြီးတော့အားဖြည့်တဲ့သဘောမျိုးเนาะပါဝင်ပြီးတော့မှပြောဆိုတဲ့သဘောမျိုးပဲဟိုပြီးတော့လဲကြည့်ရတဲ့လူတွေလဲဟိုပြေးတီပြေးမဖြစ်အောင်တန်နေရာထဲမှာစုပြီးတော့မှကြည့်ပြီးတော့မှနော်အစဉ်ပြေပြေလေးနဲ့ဖြစ်ဖို့အတွက်ကိုကျွန်တော်တို့ကသွားပြီးတော့ဒါ
စုစည်းမှုစီရင်မှုနဲ့စီလုံးမှုကိုတွားတာဖြစ်တယ်။နော်ကျွန်တော်တို့ကလည်းကျွန်တော်တို့ platform မရှိလို့မဟုတ်ဘူး။ကျွန်တော်တို့ platform နဲ့ကျွန်တော်တို့နော်ရှောက်လန်းလာတာဒီဘက်ဟိုအရင်ကတော့ဒီဦးသိန်းစိန်အစိုးရလက်ထက်ကတော့ထားလိုက်ပါတော့နော်ဦးသိန်းစိန်အစိုးရလက်ထက်နော်စုကြည်အစိုးရလက်ထက်ဒီအချိန်ကြီးကတော့ထားလိုက်တော့ဒီဘက်မှာဆိုရင်လည်းကျွန်တော်တို့ကိုလိုက်နဲ့ကို Facebook နဲ့ကိုကလည်းကိုလိုက်လွှင့်လာတာနော်ဒါပေမဲ့ဟိုသွားပြီးတော့ကျွန်တော်တို့ကအားပြည့်တာပါနော်အဲ့ဒီပုံမှာလည်းတချို့ဟိုမပြောတော့ပါဗျာတချို့မပြောတော့ပါဘူးနော်တချို့ကိစ္စတွေမပြောတာကောင်းပါငါမင်းဆိုရင်တနာပါတယ် तू ကတကယ်ပြောရင်တနာစရာကောင်းတယ်နော်တနာစရာကောင်းတယ်ဘာလို့လဲဆိုတော့သူခမရကတော်တော်လေးကိုတနာချက်ကောင်းပါလေအားလုံးပိုက်ဖိုက်ပါเนาะဒီလောက်ပါပဲเนาะခွေးပင်မသားတွေဇားချင်းရင်ငါ့ကိုเนาะဖုန်းနံပါတ်ပေးထားတယ်မင်းတို့အမေရိကန်မှာဆိုဖုန်းခေါ်လာဆောက်ခွက်ပြเนาะဆောက်ခွက်မပြရဲပဲနဲ့ဖုန်းမခေါ်နဲ့เนาะ platform မှာတက်ရှုပ်ပြလိုက် Okay okay အားလုံးပိုက်ပါเนาะကျွန်တော်ညီကိုမောင်နှမတွေကိုကြည့်မှာပါเนาะသူတို့ဟိုနေမဖြစ်ရင်လဲကျွန်တော်သူတို့နဲ့light အချိန်မတိုက်အောင်ပေါ့နော်ကျွန်တော်အချိန်ပြောင်းပြီးတော့မှကျွန်တော် light တက်မှာပေါ့နော် light တက်လိုက်မယ်ဟိုကျွန်တော်တရင်ချက်လက်ရာချီတချို့အားလေးတော့ရထားပါတယ်အခုချိန်မှာကျွန်တော်နည်းသေးလို့တချို့ကိစ္စလေးတွေကမပြောသေးဘူးနော်အဲ့တရင်လေးတွေကိုကျွန်တော်ဓာတ်ပုံမှတ်တမ်းလေးတွေ video file လေးတွေနဲ့ကျွန်တော်ပြောမယ်နော်ဟိုသူတို့ light ပြီးမှပဲဖြစ်ဖြစ်သူတို့ light မတိုင်ခင်ပဲဖြစ်ဖြစ်အဲ့လိုရှားပြီးတော့ပဲကျွန်တော်လွှင့်လွှင့်မှာပေါ့နော်ဟိုလူများရင်တော့လူ2ယောက်3ယောက်လောက်လွှင့်နေတယ်ဆိုရင်တော့ကျွန်တော်မတက်တော့ဘူးပေါ့နော်နော် LS LS မင်းလည်း profile ကြီးရလဲကွာမဲတာမင်းတို့ကောင်တွေကလည်းမှောင်မင်းနေတာပဲနော်တသက်လုံးကိုမင်းတို့ကအမှောင်တွေကထွက်ရမယ့်ကောင်တွေမဟုတ်ဘူးနော်အားလုံးပဲပဲနော်